homeschooling ကနေကြိုးဆိုပါတယ်ဒီနေ့ကျွန်မပြောပြချင်တဲ့အကြောင်းအရာလေးကတော့တဘာဝကိုသိနေနိုင်စွာရှိတဲ့ကလေးတွေရဲ့အကြောင်းပဲဖြစ်ပါတယ်ဒီစွမ်းရည်ရှိတဲ့ကလေးတွေကသက်ရှိတွေဖြစ်တဲ့အပင်တွေတဘာဝတွေကိုခွဲခြားသိမြင်တတ်လို့တဘာဝလောကနဲ့ကြောက်ညီမိုးတိမ်ပထဝီအမြင်ထားရာသီဥတုအစရှိတဲ့ကပဝင်းကျင်အကြောင်းကိုကျွမ်းကျင်စွာနဲ့သိမြင်တတ်တဲ့တွေလည်းဖြစ်ပါတယ်ဒီဉာဏ်ရည်ရှိတဲ့သူတွေကပဝင်းကျင်ကတဘာဝပစ္စည်းတွေကိုစူးစမ်းလေ့လာခွင့်ရရှိမယ်အဲထိတွေ့ခွင့်ရရှိတယ်ဆိုရင်ပို့ပြီးတော့မှသူ့ရဲ့သင်ယူမှုကထိရောက်တာပဲဖြစ်ပါတယ်ကျွန်တော်တို့တွေဒီနေရာမှာစဉ်းစားချင်ရှိတာကဒီလိုမျိုးstay at home ကာလမှာဒီဉာဏ်ရည်ရှိတဲ့ကလေးတွေကိုဘယ်လိုမျိုးသင်ပေးကြမလဲဆိုတာကကျွန်တော်တို့စဉ်းစားချင်ဖြစ်မှာပါဆိုတော့သူတို့တွေရဲ့အားသာချက်တွေကအရာဝတ္ထုတွေကိုစုဆောင်းတာတွေ organize လုပ်တာတွေမှာသူတို့တွေကအားသာလေးရှိတယ်ခုခုဆိုရင် detail မှတ်ယူနိုင်တဲ့သူတွေလည်းဖြစ်တယ်။တူညီမှုတွေ၊ကွဲပြားမှုတွေကိုမိနစ်အနည်းငယ်အတွင်းမှာပဲသူတွေကခွဲခြားမှုတွေလုပ်နိုင်တဲ့သူတွေပဲဖြစ်တဲ့အလျောက်သူတွေကိုအိမ်မှာနေရင်းနဲ့ကျမတို့တွေကဘယ်လိုမျိုး activities လေးတွေလုပ်ဆောင်ပေးလို့ရတယ်လဲဆိုရင်ဥပမာအားဖြင့်တိရွတ်လေးတွေရှိမယ်၊အပင်ငယ်လေးတွေရှိမယ်။ဒီတိရွတ်လေးတွေရဲ့ပုံစံမတူခြင်းတွေ၊ကွဲပြားခြင်းတွေကိုသူတို့တွေကိုလေ့လာဆိုင်းလို့ရပါတယ်။အိမ်နဲ့ဝင်းနဲ့ခြံနဲ့ရှိတဲ့သူတွေအတွက်ကတော့အိမ်မှာရှိတဲ့တစ်ပင်ကြီးတွေတစ်ပင်ငယ်လေးတွေရဲ့ပွာချားချက်တွေသူတို့တွေကိုလေ့လာခိုင်းလို့ရတယ်ဒါအပြင်တိရွက်ကလေးတွေတစ်ခုနဲ့တစ်ခုမတူတာတွေဘယ်တစ်ပင်ကတော့ဘာအတွက်ကောင်းလဲဆိုတဲ့အကြောင်းအရာလေးတွေကိုထည့်ပြီးတော့မှလည်းပြောလို့ရပါတယ်ခိုင်ခန်းနဲ့ပဲနေရတယ်အိမ်ကချင်းနေဆိုရင်လည်းအပင်သေးလေးတွေနဲ့သူတို့တွေကိုဒီတဘာဝကိုဆက်ဆက်ပြီးတော့မှသင်ပေးလို့လည်းရတာပဲဖြစ်ပါတယ်ဒါအပြင်ပန်းဝင်လေးတွေနဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်တို့တွေသူတို့တွေကိုတင် जा ပြသပေးလို့ရပါတယ်ဒီပန်းဝင်လေးတွေဟာတစ်ခုနဲ့တစ်ခုမတူဘူးဆိုတဲ့အကြောင်းအရာလေးတွေကိုသူတို့ကိုလုံရင်းကြိုင်ရင်းနဲ့သူတို့ကိုတင်ပြီးလို့ရပါတယ်ကဲလို့များအဆင်ပြေနိုင်မယ်ဆိုရင်တော့ telescope တို့ microscope တို့ကိုသူတို့တွေအသုံးပြုစီပြီးတော့မှရှိသေးတွေကိုလေ့လာခိုင်းလို့ရပါတယ်ခုခုရဲ့ဖြစ်စဉ်သဘောတရားတွေကိုသူတို့တွေကိုကိုယ်တိုင်လေ့လာခိုင်းမယ်ပြီးတဲ့နောက်မှာကျမတို့ကရှင်းပြပေးမယ်ကျမတို့အနေနဲ့လည်း internet ဒီမှာရှာဖွေရင်းနဲ့မှာသူတို့တွေပြန်မေးလာတဲ့မေးခွန်းလေးတွေကိုပြန်ပြီးတော့မှဖြေပေးလို့ရတယ်လို့ကျမတို့တွေသိတဲ့အရာတွေကလည်းသူတို့ကိုပြန်ပြီးတော့မှသင်ပေးလို့ရတာပဲဖြစ်ပါတယ်အဓိကကတော့သူတို့တွေဟာတဘာဝကိုသိမြင်နိုင်စွာရှိတဲ့သူတွေဖြစ်တာကြောင့်မလို့ကျမတို့တွေသင်ပေးတဲ့အခါမှာတဘာဝနဲ့ချိတ်ဆက်ပြီးတော့မှသင်ပေးဖို့ရတယ်ဖြစ်ပါတယ်ကျမတို့ဒီ stay at home ကာလတွေကျော်လွန်သွားပြီဆိုရင်အထူးသဖြင့်တို့တို့ကောင်းလာတော့တခြားနေရာတွေကိုသွားရောက်ပြီးတော့မှလိလာဖွင့်ပြီးရယ်ဆိုရင်သူ့ရဲ့တင်ယူမှုကပို့ပြီးတော့မှထိရောက်မှုရှိတာပဲဖြစ်ပါတယ်။ဒီရန်ရှိတဲ့သူတွေကအရင်ကြော်ကြားတဲ့လူတွေကိုပြောပါဆိုရင်တော့ Theory of Evolution ကို point out လုပ်ပြခဲ့တဲ့ Charles Darwin နဲ့ Primatologist Jane Goodall တို့ဟာဒီရန်ရှိတဲ့သူတွေပဲဖြစ်ပါတယ်။ Howard Gardner ရဲ့ရန်ရှိမျိုးနဲ့ပတ်သက်ပြီးတော့မှကျွန်မပြောပြလာခဲ့တာဒီနေ့ဆိုရင်တော့ရှင်းလင်းစလုံးပြီးသွားပြီဖြစ်တယ်။ကျမအနေနဲ့လူကြီးမိဘတွေကိုပြန်လည်ပြီးတော့မှအမတ်ရစီခြင်းတဲ့အကြောင်းအရာကတော့တင်ယူနိုင်တဲ့ဉာဏ်ရည်ဒါမှမဟုတ်တင်ယူနိုင်စွမ်းတင်ယူမှုပုံစံဆိုတာတမျိုးတည်းမဟုတ်ဘဲနဲ့အမျိုးမျိုးရှိနိုင်တယ်ဆိုတဲ့အကြောင်းအရာတွေကို Howard Gardner ကဒီ theory နဲ့သတိပြထားတဲ့အကြောင်းကိုပြန်ပြီးတော့မှအမတ်ရစီခြင်းပါတယ်။နောက်ပြီးတော့ကျမတို့ရဲ့ကလေးတွေမှာကဉာဏ်ရည်ဟာတမျိုးတည်းမဟုတ်ဘဲနဲ့ဉာဏ်ရည်အမျိုးမျိုးရှိနေနိုင်တယ်။ဒါပေမဲ့ percentage တွေကတော့မတူညီပဲနဲ့ရှိနေနိုင်တယ်။ percentage အများဆုံးဟာကသူတို့ရဲ့အာသာတဲ့ဉာဏ်ရည်ဖြစ်နေနိုင်တာမျိုးလည်းရှိတတ်ပါတယ်။ဆိုတော့ဘာသာဗေဒပညာရှင်ဒါမှမဟုတ်စကားပြောကျွမ်းကျင်တဲ့သူကသာဖြင့်ဉာဏ်ကောင်းတဲ့သူတွေလို့ပြောနိုင်မှုအသိဉာဏ်ကျွဲဝါးတဲ့သူဟုတ်မဟုတ်ဆိုတာကိုနည်းလမ်းအမျိုးမျိုးသုံးပြီးတော့မှကျွန်တော်တို့တွေသတ်မှတ်လို့ရနိုင်တယ်ဆိုတဲ့အကြောင်းအရာကိုလည်းပြန်ပြီးတော့မှအမှတ်ရစေချင်ပါတယ်ဗီဒီယိုကိုအဆုံးထိကြည့်ရှုပြီးလို့ကျေးဇူးအများကြီးတင်ပါတယ်